ကျွန်တော်ကအင်မြတ်တော်ကောင်ကနောင်ရောက်မှာဖြစ်ပါတယ်။အခုကျွန်တော်လက်ထဲကိုရောက်ရှိနေဖုန်းကတော့ Honda 9 Lite ဖုန်းပဲဖြစ်ပါတယ်။ဒီ Honda 9 Lite ဖုန်းကမြန်မာကျပ်ငွေ 39,900 ကျပ်ပဲဖြစ်ပါတယ်။ဒီဖုန်းကအင်မြတ်တော်ကောင်ပြည်သက်အတွက်စိတ်ဝင်စားစရာဖုန်းလား။ဒီဖုန်းရဲ့ပေးရတဲ့ငွေမာနနဲ့တန်တဲ့အရည်သေးပြန်ရသလားဆိုတာကိုကျွန်တော်သုံးသပ်သွားပါမယ်။Honda 9 Lite ရဲ့မျက်နှာပြင်နဲ့ကျောဘက်တို့မှာ 2.5D မှန်သုံးထားပြီး plastic frame သုံးထားတာတွေ့ရပါတယ်။ကျောဘက်ကပြောင်လဲပြီးဆွဲဆောင်မှုအပြည့်ရှိတာတွေ့ရပါတယ်။ဘူးတွင်မှာကာဝါကိုတစ်ဖက်ထည့်သွင်းထားတာကြောင့်ဖုံးချောက်ကွဲမှာစိုးရိမ်စရာမရှိပါဘူး။ကျွန်တော်သုံးနေတဲ့ခဲအောင်ပါရှင်ကရမ်းကိုဆွဲဆောင်မှုရှိတာအလုံးနဲ့မြင်နိုင်ပါတယ်။ကျောဘက်မှာ leather sneak ပေါဝင်ပြီးလှုပ်ဆောင်မှုတော်တော်မြန်ပါတယ်။ဒီ design ဘိုင်းကလည်းကျင်းနေစရာပါပဲ။ Honda 9 Lite ကမျက်နှာပြင် 5.65 လက်မရှိပြီး Full HD Black သုံးထားပါတယ်။ Battery နဲ့နေတဲ့အခါမျိုးမှာ HD Plus တို့ short ပြီးအသုံးပြုနိုင်ပါတယ်။Honda 9 Lite ရဲ့ရုပ်ထွက်ကဖုံးစင်းနှုံးနဲ့တိုင်းနာကြည့်မယ်ဆိုရင်တော်တော်ကောင်းတဲ့ရုပ်ထွက်လို့ပြောရပါမယ်။အယောင်ပေးမှုကလည်းကောင်းမွန်ပါတယ်။ညဘက်စာဖတ်တဲ့အခါမှာမျက်လုံးမထိခိုက်အောင်လှုပ်ဆောင်ထားတဲ့ Comfort Eye Mode ဆိုတဲ့စနစ်လည်းပါဝင်လာပါတယ်။ Honda 9 Lite မှာကင်မရာလေးလုံးပါဝင်လာပါတယ်။ဈေးနှုန်းမြန်မာကျပ်ငွေ2,000ကျွင်းညံ့တာပေးရပြီးကင်မရာလေးလုံးပါဝင်တဲ့ဖုန်းရတာတန်တယ်လို့ပြောရပါမယ်။ကျောဘက်ကင်မရာနှလုံးရော၈ကင်မရာနှလုံးမှာ 30 megapixel နဲ့ 2 megapixel ဖြစ်ပါတယ်။၈ကင်မရာအတွက်လည်း LED Plus ထည့်သွင်းပေးထားတာကြောင့်ညဘက်မှာလည်းဓာတ်ပုံကောင်းတွေရိုက်ကူးနိုင်ပါတယ်။ကင်မရာမှာ wide aperture မှုပါဝင်ပြီးဒီစနစ်ကလိုသလို focus ထားနိုင်မဲ့စနစ်ဖြစ်ပါတယ်။ဒီစနစ်က portrait မှုမဟုတ်တာကိုတော့ကျွန်တော်တို့သတိပြုရပါမယ်။ဒီဖုန်းမှာ portrait မှုလည်းပါဝင်လာပါတယ်။အလင်းအောင်ကောင်းမွန်တဲ့အချိန်မှာရိုက်ကူးတဲ့တပ်ပုံတွေကအတိုင်းအတာတစ်ခုထိကျင်းနေစရာကောင်းပါတယ်။ဒါပေမဲ့အလင်းအောင်အားနည်းတဲ့ intro ပုံတွေကတော့တိတ်မကောင်းပါဘူး။ noise များတာတွေ့ရပါတယ်။ portrait မှုကို disable လုပ်လိုက်ရင်ပုံမှန်ဓာတ်ကုန်ရိုက်ကူးတဲ့စနစ်တို့ရောက်ရှိသွားပါမယ်။အသုံးပြုသူများအနေနဲ့ pro photo, pro video, ar lens, hdr, panorama, live vani, time lapse,water map စတဲ့မှုများကိုလည်းအသုံးပြုနိုင်အောင်လှုပ်ဆောင်ထားတာတွေ့ရပါတယ်။ရှေ့ကင်မရာနဲ့ရိုက်ကူးတဲ့ဆက်ဗီတွေကတော့ကျင်းနေစရာကောင်းပါတယ်။ AR lens ပါဝင်လာတာကြောင့်ပျော်စရာကောင်းတဲ့တပုံများကိုလည်းရိုက်ကူးနိုင်ပါမယ်။ကင်မရာဘိုင်းကိုသုံးသပ်ရမယ်ဆိုရင်အတိုင်းအတာတစ်ခုတည်းပဲကျင်းနေစရာကောင်းပါတယ်။ဒါပေမဲ့ဒီဖုန်းအတွက်သုံးရတဲ့ငွေပါနာနဲ့နှိုင်းရှင်မယ်ဆိုရင်ကောင်းမွန်တယ်လို့ပဲပြောရပါတယ်။ Honda 9 Lite မှာ Kirin 659 chipset သုံးထားပါတယ်။ဒီ chipset ကို Huawei နဲ့ Honda ဖုန်းအမြောက်အများတို့မှာတွေ့မြင်ရပြီးဖြစ်ပါတယ်။ဒီ chipset ကအလဲအလဲတန်းတန်း chipset ဖြစ်တာနဲ့အညီစွမ်းဆောင်ရင်ကကန့်သတ်မှုရှိပါတယ်။ပက်ဂျီမိုဘိုင်း၊မိုဘိုင်းလီဂျန်လိုမျိုးဂိမ်းတွေကိုကစားနိုင်ပါတယ်။ RAM 3GB နဲ့ internal storage 32GB ပဲပါဝင်လာတာတွေ့ရပါတယ်။ Android 8.0 Oreo အခြေခံ EMUI 8.0 သုံးထားပါတယ်။ UI design ကရိုးရှင်းတာကြောင့်သုံးရတာအဆင်ပြေလာပါတယ်။ဖုန်းအုပ်ချိန်မှာ mono speaker ပါဝင်ပါတယ်။အတန်ကျယ်ရမဲ့အတန်ရည်သေးကတိတ်မကောင်းလာပါဘူး။ဒီဖုန်းက battery 3000mAh ပါဝင်လာပါတယ်။ micro USB သုံးထားပြီးအလင်းအမြန်အားသွင်းစနစ်မပါဝင်ပါဘူး။ပုံမှန်ထက်အသုံးပြုရလို့ဆိုရင်တနေ့တာကြော်ဖြတ်နိုင်မှုခက်ခဲပါတယ်။တာမန်သုံးတဲ့လူတွေအနေနဲ့တော့တနေ့တာကောင်းသုံးနိုင်မယ်လို့သိရပါတယ်။ဒီ Honda 9 Lite ဖုန်းကိုသုံးသပ်ရမယ်ဆိုရင်ဒီဖုန်းရဲ့ design ဘိုင်း၊ camera ဘိုင်းနဲ့စွမ်းဆောင်ရည်ဘိုင်းကတော်တော်လေးကောင်းမွန်တာတွေ့ရပါတယ်။အထူးသဖြင့်နှစ်သိန်းနဲ့အောက်ဖုန်းတော်တော်များထဲမှာအကောင်းဆုံးဖုန်းအဝယ်သင်းတဲ့ဖုန်းလို့ကျွန်တော်သုံးသပ်မိပါတယ်။ဒီဖုန်းရဲ့ review အကြောင်းအရာပြည့်စုံကိုကျွန်တော်တို့ imya.com page နဲ့ website ထဲမှာရေးသားထားပါတယ်။အချိန်မီးလာရောက်ဖတ်ရှုနိုင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။